এই প্রজেক্ট বন্ধু ভিডিও ফাইলি তো ফাইন কত আটবা লুটে নিয়ে আমার কেলেন না ছেন নেই পিবা উপায় নেই পা চাচি লারে ভিডিও ফাইলি আ মকু ফি সই টাইলাইন তো ইয়াম মা লক কো লট লাই পা ওকে কু জন থে তুইন জেন এফ ফক গরো আপরা ফক মা মু ইয়ারে এফ ফক কু থে তুইন জেন না ফিট পারে মু ইয়ারে এফ ফক কু থে মে সুলু শিন এফ ফক পি সাইন এ শেয়ার বক মা ক্লিক চেন নেই লাইপা কীবোর্ড মা আর এ আই এন উইন এফ এ এম এম ফে উইন ফে ওকে সি সি উইন ফে ফাটলে ইয়ালা বি সলুশন মাকু ফি সই ভিডিও ইউকাপ পদু সোয়ে টিন লাইপা ডাহা মু ইয়ারে এফেক্ট গলি উ থে তুইন জিন ফিট পারে দি মোলং নে উ সাইট জি জেন নে ဆိုရင်ဒီ site မှာပြုပြင်နိုင်ပြီးတော့ speed မြန်မြန်လေးကြာကျင်တယ်ဆိုလို့ရှိရင်ဒီနေရာမှာပြုပြင်ပေးလို့ရပါတယ် color ကိုလည်းဒီမှာလိုသူလိုချိန်လို့ရပါတယ်သို့မဟုတ်ဒီမှာဒီရဲ့မူးလုံးနေရဲ့ opacity ကိုကျွန်တော် short ကျင်တယ်ဒါမှမဟုတ်ထင်းထင်းလေးဖြစ်ကျင်တယ်ဆိုလို့ရှိရင် opacity နေရာမှာပြင်ပေးလို့ရပါတယ်ဟုတ်ကဲ့အခုဆိုရင်မူးရတဲ့ effect ကလေးထည့်တတ်သွားပြီဖြစ်ပါတယ်နောက်ဖက်တကူထည့်သွင်းရတဲ့အတွက်မိုးရွာတဲ့ဖက်ကလေးက CC win ဖေးရဆလက်မှတ်ယူ delete နှိပ်လိုက်ပါခုထည့်မဲ့ဖက်ကတော့နှင်းကြတဲ့ဖက်ကလေးထည့်ချင်တာပါအဖက်ပီဆိုင်ရဲ့ share box ထဲမှာ SNOW snow လို့ရိုက်ထည့်ပေးပါဒါဆိုရင် CC snow ဖေးကိုမြင်တွေ့ရပြီဖြစ်ပါတယ်ဒီဖက်ကိုကျွန်တော် mouse ကိုဖြီးဆွဲပြီးတော့ရုပ်ကပ်ပေါ်သို့ဆွဲမတင်မဲနဲ့ဒီဖက်ကိုမောက်ကိုဖီဆွဲပြီးတော့ဗီဒီယိုတိုင်းလိုင်းအတွင်းကိုထည့်လိုက်ပါမယ်ဟုတ်ကဲ့ခုဆိုရင်နှင်းကြနေတာကိုမြင်တွေ့ရဖြစ်ပါတယ်ဒါလည်းအဖက်ထက်နေတနည်းပါပဲဒီနှင်းတွေကိုကျွန်တော်တို့ကစိုက်ကြည့်ကျင်နေဆိုရင်စိုက်နေရာလေးမှာပြုပြင်ပေးပါစပီမြန်ကျင်နေစပီနှင်းကျင်နေဆိုလို့ရှိရင်လည်းစပီနေရာလေးမှာပြုပြင်ပေးနိုင်ပါတယ်ဥပါစီကိုလည်းဒီမှာချိန်ပေးနိုင်ပါတယ်โอเคถ้าส่วนนี้จะနေတဲ့ effect ကလေးပါဒီအရုပ်ထည့်သွင်းတက်သွားပြီဆိုရင် CC snow phase ကိုဆက်လက်မှတ်လိုက်ပါ delete နှိပ်ပြီးဖြတ်လိုက်ပါခုကတော့နေပူတဲ့ effect ကလေးကိုထည့်သွင်းมาဖြစ်ပါတယ်နေပူတဲ့ effect ကလေးကိုထည့်သွင်းအတွက် effect ပီဆိုင်ရဲ့ share box ထဲမှာ NES လို့ရိုက်ထည့်ပေးပါတွေ့ပါပြီလမ်ဖဲရလမ်ဖဲရနေလုံးဒီဇိုင်းမှာဒီဖက်ကလေးကိုထည့်သွင်းရတဲ့အတွက်ထည့်သွင်းခြင်းနဲ့ဗီဒီယိုဖိုင်ဟာဆက်လက်မှတ်ပါလမ်ဖဲရဆိုတဲ့ဖက်ကလေးဟာကလစ်နှစ်ချက်နှိပ်လိုက်ပါဒါဟာလည်းအဖက်ထည့်သွင်းနည်းတနည်းပါပဲရရှိလာတဲ့ဖက်ကလေးဟာကျွန်တော်ကနေရာပြောင်းခြင်းနဲ့ဆိုလို့ရှိရင်ဒီအလဲဆန္ဒမှတ်ကလေးကနေရွှေ့လျားနိုင်ပါတယ်ဒီဝိုင်းလေးကိုပြောက်ဖို့အတွက်လွတ်တဲ့နေရာမှာကလစ်တစ်ချက်နှိပ်ပေးပါဒါဆိုရင်နေလုံးဒီဇိုင်းကိုထည့်သွင်းတတ်ပြီဖြစ်ပါတယ်ဒီနေလုံးကိုလည်းရွေလျားခြင်းနဲ့ဆိုရင် animation ပေးလို့ရပါတယ်ဟုတ်ကဲ့နေလုံးဒီဇိုင်းကိုကျွန်တော်ရွေလျားကြည့်ပါမယ်လမ်ဖဲရဆိုတဲ့အဖက်ကလေးကိုဆက်လက်မှတ်ပေးပါနည်းနည်းလေးရွှေ့ကြည့်ပါပြောင်းလဲသွားတဲ့ကိန်းဂဏန်းတွေကိုသတိထားရလိုက်ကြည့်ပေးပါ horizontal ပေါ်မှာအရှိရာကိန်းဂဏန်းတွေပြောင်းလဲသွားတာကိုမြင်တွေ့ရပြီဖြစ်ပါတယ်ဒါကြောင့်ကျွန်တော် animation ကို horizontal ပေါ်မှာပဲ hop ပေါ်မှာပဲတစ်ချက်ပေးလိုက်ပါတယ်ပေးပြီးတော့ဘယ်အချိန်လောက်ထိရွေ့စီချင်တာလဲရွေ့ချင်တဲ့အချိန်ကိုကျွန်တော်ရွှေ့ပေးလိုက်ပါတယ်ဘယ်နေရာလောက်ထိရွေ့ချင်တာလဲဆိုတာကိုကျွန်တော်ရွှေ့ပေးလိုက်ပါတယ်โอเคเปลี่ยนជីជីပါအောင်ဒါဆိုရင်နေလုံးလေးက animation ပြေးနေတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါအဖရာဖက်ဖြစ်နေမှုဆောင်300တိဖန်တီးတဲ့နေပါ